الحمد لله وحده لا شريك له والصلاة والسلام على من لا نبي بعده أما بعد فأعوذ بالله من الشيطان الرجيم بسم الله الرحمن الرحيم قال الله تعالى الله الذي خلقكم من ضعف ثم جعل من بعد ضعف قوة ثم جعل من بعد ضعف قوة ثم جعل من بعد قوة ضعفا وشيبة ويخلق ما يشاء وهو العليم القدير صدق الله العظيم اللهم صل على محمد وعلى آل محمد إذا تعالى مسوي نينا وباونو كميا بيجير ربك أسبشد بيجير ربك أجويتو ما أجاؤنو تنبياغه อายุ 3 มาเรมาอายุ 3 มาเรมา อติปัญญาฝืนปิ้วเดอายุอติปัญญาซะบีฝืนปิ้วบีเนาะมั่นมั่นกั่นกั่นต้วดัดขอดัดลาบีญาญญาตาตาซินนาดัดลาเดอายุไอ้อายุกะดุติยะอายุဖြစ်ปิ้วยွယ်เดอายุไอ้ปิ้วยွယ်เดอายุก้องเดอายุมาอัจฉะ2ฉะบาเดตะฉะกะอติญญ์นอกตะฉะกะอินอาอินอาเลยะลาบีနောက်တစ်ခုကအတိညာလည်းဖွင့်ဖြိုးလာတခါတက်ပြီးအဲ့ဒီကနေတဖြည်းဖြည်းတဖြည်းဖြည်းနဲ့ဒုနယာလောကမှာကြော်ဖြန်ရင်ကြော်ဖြန်ရင်နဲ့နော်အတိညာကတော့ရှိနေအောင်ပဲသို့တော့အင်အားကတဖြည်းဖြည်းကုန်ဆုံးသွားတဲ့အရွယ်အိုမင်းမဆန်းတဲ့အရွယ်လို့ခေါ်တယ်အဲ့တော့မအိုခင်အလျင်မအိုခင်အလျင်နော်နေကာရှိမှနေကာမရှိမှမဟုတ်ဘူးအဓိကကမအိုခင်အလျင်မိမိပြိုရွယ်နေတော့မယ်မအိုခင်အလျင်ကိုကတော့အရွယ်ကောင်းနေတော့မယ်အင်အားရှိနေတယ်အတိညာဖွင့်ပြိုးနေတယ်အဲ့တော့အဲ့မအိုခင်အလျင်စပြီးလူပြိုးပေါက်ကနေစပြီးတော့မှဟိုမအိုခင်အလျင်ရာကာလကျွန်တော်တို့ကြော်ဖြတ်ရတယ်အဲ့ဒီအချိန်လေးပဲကျွန်တော်တို့ကအနှစ်သာရဘဝရှိတာအဲ့ဒီအချိန်လေးပဲကျွန်တော်တို့ရဲ့ဘဝကတန်ဖိုးရှိရှိအသုံးချလို့ရတယ်နော်အိုသွားပြီဆိုလို့ရှိရင်ကျွန်တော်တို့ရဲ့အင်အားကုန်ဆုံးသွားပြီဒူးတွေနာနေပြီလက်တွေညောင်းနေပြီตวาลุลาลุอศีมไม่ปี่รอดอูอะเย็นน้องก็ลุตั่ตั่เล่เล่ไม่ชี้รอดอูสိတ်ตวาไรโกมะป่ารอดะเฉิงไอ้เฉิงจ่ายเย็นเนาะจรุอะอะต้วยโหบะละขอพุต้วยตะเบ้ตามวนละเบี้ยต้าดิตะมีดิอหมี่ตะบันไอ้อหมี่เนี่ยตวาอะรอดะไอ้เฉิงไอ้เฉิงจ่ายลุชิงชี้กันนี่ปิ๊ดซับบะกัดอเปี่ยงลุลุตู่มามะไหนรอดอูไอ้ยวยอะร่อကျင်းနေပြီးတော့အပြိုင်ဆိုင်တဲ့တခါတဲ့ဒုနီယာမှာနော်တက်တက်ကြွားကြွားနဲ့ဒီနေရမှာရောဒုနီယာရေးရမှာရောလုံနိုင်လာဆိုလို့ခဏနေရပြောတယ်လူပြိုပေါ့အရွယ်ကဆလို့အဲ့မအိုခင်အချိန်အထိဂျာကာလာအဲ့ဒီဂျာကာလာနဲ့ပတ်သက်ပြီးတော့တမန်တော်မြတ်ဆလ္လာလ္လာဟူအလัยဟိဝါဆလမ်ရဲ့ဟာဒီသ်တော်မှာလည်းနေရာပေါင်းမြောင်များစွာမှာအမိန့်ရှိတနည်းအားမှာတမန်တော်မြတ်ဆလ္လာလ္လာဟူအလัยဟိဝါဆလမ်ဟာဒီသ်တော်မှာအမိန့်ရှိတယ်အဲ့ဒီလိုဂျာကာလာပြိုရွယ်တဲ့အရွယ်လူပြိုတဲ့အဲ့အရွယ်ကိုတန်ဖိုးထားဖို့နဲ့ပတ်သက်ပြီးတမန်တော်အမိန့်ရှိတန်မိုးထားစီးစိမ်လို့မှတ်ယူကိုဘွားကိုတန်မိုးထားတန်မိုးထားဖို့နဲ့ပတ်သက်ပြီးတမန်တော်အမိန့်ရှိတယ်။ဘာအမိန့်ရှိလဲဆိုလို့ရှိရင်အနစ်ဘနီအဘတ်စ်ရာဇီယัลလာဟူတာလာအန်ဟူမာကောလ်ကောလာရာဆူလူလာဟီဆလ္လာလာဟူအလัยဟီဝါဆလမ်လီရာဂျူလင်ဝါဟူဝါယအီဒူဟူအဂဒနီမ်ခမ်ဆန်ကဘလာခမ်ဆ်ငါးခုသောအရာမဖြစ်ခင်ငါးခုသောအရာကိုတန်မိုးထားငါးခုသောအရာမဖြစ်ခင်ငါးခုသောအရာကိုငဏီမတ်စီးစိမ်လို့မှတ်ယူပါတန်မိုးလို့တန်မိုးရှိရှိအသုံးချပါတန်မိုးထားပါနံပါတ်1ကရှဘဘတ်ကဘလာဟိုင်ဟီရာမစ်မအိုခင်အလျင်ကိုယ့်ရဲ့အရွယ်ကောင်းနေတဲ့အချိန်အဲ့ဒီပြိုရွယ်တဲ့ဘဝအရွယ်ကောင်းနေတဲ့ဘဝကိုတန်မိုးထားအဲ့ဒီအရွယ်ကောင်းနေတဲ့ဘဝကိုကိုယ့်အတွက်အကျိုးရှိရှိအသုံးချနံပါတ်1တမန်တော်မြတ်ဆလ္လာလ္လာဟူအလัยဟိဝါဆလမ်ကအဲ့အရွယ်ကောင်းတဲ့သူကိုအရင်ဆုံးထားဆန်ထားပြီးတော့မိတ်ကိုဘောဟာကိုကိုတန်ဖိုးရှိရှိအသုံးချရဖို့အတွက်ပထမဦးဆုံးအနေနဲ့အမိန့်ရှိတခါထပ်ပြီးနံပါတ်2ဗာမိန့်ရှိတယ်ဝဆဟတကကဘလဆကောမစ်နာမကျမ်းမဖြစ်ခင်ကိုယ့်ရဲ့ကျမ်းမာရေးကိုတန်ဖိုးထားကိုယ့်ရဲ့ကျမ်းမာရေးကိုအလွဲသုံးစားမလုံးနဲ့ဟမ်ကိုယ့်ကျမ်းမာရေးကောင်းနေတဲ့အချိန်မှာအဲ့ကျမ်းမာရေးကိုဘသူတို့အသုံးချမလဲအလာအတွက်သုံးချမယ်ခန္ဓာနေရပြိုရွယ်နဲ့ဘဝမိမိရဲ့ခွန်အားတွေဘသူအတွက်သုံးချမလဲဒီဒီခွန်အားဘသူပေးတာလဲအလာပေးတာအဲ့ဒီခွန်အားအဲ့ဒီအတိညာဘသူအတွက်သုံးချမအလာအတွက်သုံးချအေထွန်နီးလကောင်းမယ်ကျမ်းမာရေးကိုတန်ဖိုးထားမယ်ကျမ်းမာရေးကိုဘသူအတွက်သုံးချမနာမကျမ်းမဖြစ်ခင်ကျမ်းမာရေးဟာကျွန်တော်တို့အတွက်ဂနီမတ်ပဲစည်းစိမ်မယ်ဝခိနာအကကဗလာဖတ်တရစ်နော်မစင်းရေးခင်ချမ်းသာတဲ့ဘဝန
no? Sei chana, ku chana ne, ni ada bawa utam utam. Wah, faraga ke kabla shogalip, no? Allah mushokin, ane re, ala cing ni re, si re lulai ma, ay ala cing utam utam, utam si si dongcha, no? Ha ane rabe, Allah mushibu ane rabe, so biro time cing pion ni re, Allah mulo ne, utam si si ku bawa dongcha bu pion ni re. Takatabi wahayat kabla mautik mati galih ku sini re bawa lagi utam utam. Mereka ni yang kau yang seni dia buat lagi utam utam, teman saya Sallallahu Alaihi Wasallam. Alu, teman mesti thare. Kau jangan buat apa balik. Di lo kau yang ada buat, di lo nubi ada buat. Kalau utam mesti dia. Kaum, osurain, osurain, dumiurain, dumiurai, jinim jauhnya. Turu ye takare, no asas lo ekor. Jitaum ye, ayi taum yang ayi dumiurai, lumiurai be, no. Tetarain, lumiurain, osurain, niarain, o lelaji. ต้องช้าจริงไอ้ลุงเนี่ยลุยอะไรแบบต้องช้าเลยอ่ะไอ้ลูกอาเก้าเนี่ยลุยอะไรแบบต้องช้าเลยอ่ะนะพ่อยี่เรตัวบีออกมาตัดจ้าจ้าต้องช้าเลยยามละไปลุงเนี่ยกระเลี้ยเรตัวบีต้องช้าเลยยามละไม่ยาวตัวนี้ยาเยี่ยมมาพี่พี่ตีนเยี่ยมมาพี่พี่เป้เยี่ยมพี่พี่เนาะตัดจ้าจ้าป่าวเอ็มโอต้องช้าไหมส่วนเวดูเรื่องเสียงอันนี้ทว่าลามาเสียงพี่มาเลยไปลุงเนี่ยลุยอะไรอาเก้าเนี่ยลุยเรื่องเสียงอันนี้ทว่าลามาเสียงพี่มา อารมณ์โมเพนเนี่ยเจริญเจ้าเนี่ยปอลาบีแกต้องชาลงมาส่วนบุตรีทวนอารมณ์เพี้ยมละกะเลี้ยมองซาลีทวนอารมณ์เพี้ยมละพี่ผู้ธรรมะนั้นเนี่ยสัลลัลลอฮุอะลัยฮิสสลามอัลลอฮ์ชิมยากาดีเนบัตเตอร์บิโรดาวัดเปโวไม่จ่าเรื่องเช่นธรรมะนั้นเนี่ยสัลลัลลอฮุอะลัยฮิสสลามอัลลอฮ์ดีดีกว่าดาวัดเปโวอัตเตจีเรลูเรเบย์ยุ่ยมาเปโวอัตเตเงตเลเรเบย์ยุ่ยมาเปโวเงยุ่ยเรตูเรจีเบย์ยุ่ยมาเปโวอัลลอฮ์ดีดีกว่า
Palauti mawingele, turozi nu, ceabu leime, palauti mawingele, lunge luiuri. Hazrat Zubair raziallahu takim, Hazrat Zubair bin Awam raziallahu takim, Hazrat Zubair takim, tu e ataca sachaune besidere, ine islamul lakangere. Ataca sachaune besidere, zine dine islamul lakangere. Tamanam ya sallallahu alaihi wasallam, ameshire, no nabirai nabirai ma tisashire, maisue surashire, tisashire, dosire, naie tisashire, dos, maisue gare, dulesu, Hazrat Zubair. Alo bua bigera, alo chimungera, de katabiro, Hazrat Talha, Hazrat Talha, Hazrat Talha bin Ubaidullah, raziallahu ta'ala anhu, the king. Ipoko is dine islam wo wen laare, tu ye atab lao si re, sakun ne bashi de re. Nge nge le re, islam ne wo wen laara, wen laa biro dine bata bi kawe re, tamano wo kawe re, o hutai buwe ma, Hazrat Talha, tamano baka ni biro kawe ra, tamano baka ni kawe lo so bi, tamano miya sallallahu alaihi wasallam ha, Hazrat Talha go, buwe belai de, Talha tul khair sura buwe. Leza de taana me isi miya kamiya, Hazrat Sa'du banu api wa qas, Hazrat Sa'd ibn Abi Waqqas tagay phit khe le phit yat de no paw myin pyo ni na mho hu Hazrat Sa'd ibn Abi Waqqas Islam ta lan na le ko sa win na chin atat 18 ne ba shi de de Hazrat Sa'd di bo ko balaw thi nya pyet taw le yan du re bo ma nya pyet ta chwin chin lo so tamanaw myan sallallahu alaihi wasallam ga he Sa'd min chwin chin ne nya pyet ne pinya ne yan du re bo ma nya mo ywa lai san Muntena, muntena biro maina. He, saat mi miamu yang lain yang duriya poma. Leza ada tanah mi isu miak miak. Nausung, no? Hazrat Abu Bakar Siddiq. Tongzai ne, kunne tongzai ne, sini ma. Dine Islam gula khangere. Hazrat Umar, ada tongzai le masih dere. Dine Islam gula khangere. Hazrat Usama bin Zaid radhiyallahu ta'ala an. Hazrat Usama, jabula Hazrat Usama.